မင်္ဂလာပါခင်ဗျာခုချိန်ရာစပြီး2024ခုနှစ်မေလ6ရက်နေ့ညပိုင်းပြည်တွင်သတင်းများကိုစတင်တင်ပြပေးပါတော့မယ်ကျွန်တော်စောတဲလူနေပါပထမအဆုံးအနေနဲ့မလေးရှားမှာအလုပ်လုပ်ရမည်ဟု NUG အလုပ်သမားဝန်ကြီးဌာနအမည်အသုံးချပြီးမြန်မာပြည်သူများထံကဝေးများလိမ်လည်နေသဖြင့်အမြန်တိုင်ကြားကြပါရန် NUG အလုပ်သမားဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းကိုတင်ပြပေးသွားပါမယ်မလေးရှားနိုင်ငံမှာအလုပ်လုပ်ကိုင်ခွင့်ရရှိမည်ဟုလိမ့်လည်းကပြည်သူများထံမှငွေကြေးရယူနေသောအဖွဲ့သည်အမျိုးသားညညရေးဆိုရာအလုပ်သမားဝန်ကြီးဌာနအမည်ကိုအသုံးချ၍ထင်အောင်ထင်မှားဖြစ်အောင်စနစ်တကျလိမ်ညာမှုပြုလုပ်နေသဖြင့်ပြည်သူများအနေဖြင့်အထူးသတိရှိကြရန်နှင့်အမျိုးသားညညရေးဆိုရာအနေဖြင့်ယနေ့အချိန်ထိပြည်ပနိုင်ငံများသို့တွားရောက်လုပ်လုပ်ကိုင်ရန်ဝန်ဆောင်မှုပေးခြင်းမျိုးလုံးဝမရှိသေးကြောင်းအများပြည်သူသိရှိစေရန်အသိပေးကြေညာလိုက်ပါတယ်။အဆိုပါကြေညာချက်မှာအောက်ပါအတိုင်းဖော်ပြထားပါတယ်။အကြံဖက်စစ်ကောင်စီရဲ့မတရားဖိနှိပ်မှုလူနေမှုဘဝလုံခြုံမှုနဲ့နိုင်ငံမှုပြည်တွင်းအလုပ်ကိုင်မရရှိအောင်ခွဲခြားဖိနှိပ်ခံရမှုများကြောင့်ပြည်ပနှင့်တွားရောက်အလုပ်လုပ်ကိုင်လူသူများများပြားနေသည့်အခြေအနေမှာတရားဥပဒေကိုဦးဆောင်ချိုးဖောက်နေသည့်စစ်ကောင်စီအားနမူနာယူပြီးပြည်သူများအားရင်းနှီးသူဝါကူထိုးသည့်အနေဖြင့်အွန်လိုင်းမှဖြစ်စေလူကိုယ်တိုင်ဖြစ်စေလေလံမှုများပြုလုပ်လျက်ရှိသည့်ကိုစစ်ဆေးတွေ့ရှိရပါသည်တို့ဖြစ်ပါ၍ပြည်ပတွင်တရားအလုပ်လုပ်ကိုင်လူသည်မြန်မာနိုင်ငံသားများအနေဖြင့်အထူးသတိပြု၍ဆက်သွယ်ဆောင်ရွက်ကြပါရန်နှင့်လိုအပ်ပါကထိုင်းနိုင်ငံနှင့်မလေးရှားနိုင်ငံရှိဖုန်းနံပါတ်များသို့ဓာတ်ရိုက်ဆက်သွယ်ရေးဖြစ်စေအီးမေးလ်မှတဆင့်ဖြစ်စေစုံစမ်းမေးမြန်းမှုများပြုလုပ်နိုင်ကြောင်းအသိပေးအပ်ပါသည်ဝင်ကြီးဌာနအနေဖြင့်အွန်လိုင်းမှာဖြစ်စေလူကိုယ်တိုင်ဖြစ်စေလိမ့်လည်နေသူများကိုစနစ်တကျဖော်ထုတ်ကာသက်ဆိုင်ရာအဖွဲ့အစည်းများနဲ့ညှိနှိုင်း၍လိုအပ်သောအရေးယူမှုများကိုတရားစွာဆောင်ရွက်သွားမည်ဖြစ်ပါသည်။အထူးသဖြင့်မလေးရှားနိုင်ငံတွင်လုပ်ကိုင်ခွင့်ရရှိမည်ဟုလိမ့်လည်းကပြည်သူများထံမှငွေကြေးရယူနေသောအဖွဲ့သည်အမျိုးသားညီညွတ်ရေးအစိုးရလုပ်သမားရေးဝင်ကြီးဌာနအမည်ကိုအသုံးချ၍ထင်အောင်ထင်မှားဖြစ်အောင်စနစ်တကျလိမ်ညာမှုပြုလုပ်နေသဖြင့်ပြည်သူများအနေဖြင့်အထူးသတိရှိကြရန်နှင့်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ယနေ့အချိန်တွင်ပြည်ပနိုင်ငံများသို့တွားရောက်လုပ်ကိုင်ရန်ဝန်ဆောင်မှုပေးခြင်းလုံးဝမရှိသေးကြောင်းအများပြည်သူများသိရှိစေရန်အတိပိကျညာအပါတိဟုပါရှိကြောင်းသိရှိရပါတယ်ခင်ဗျာဆက်လက်တင်ပြပေးမှာကတော့ San Francisco Bay Area မြန်မာမိသားစုများရဲ့နှွေဥလက်ဖက်ရည်ဝိုင်းဒေါ်လာရေးထောက်ပို့ရန်ပုံငွေလစဉ်မပြတ်29ချိန်မြောက်ကျင်းပနိုင်ခဲ့တဲ့တရိန်ပဲဖြစ်ပါတယ်29ချိန်မြောက်နှွေဥလက်ဖက်ရည်ဝိုင်းမိသားစုမှာယနေ့မေလ5ရက်နေ့မြန်မာဟင်းလျာများချက်ပြုတ်ရန်ပုံငွေရှာပွဲကနေရောင်းရငွေနဲ့အလူငွေလက်ခံရရှိမှုစုစုပေါင်းအမေရိကန်ဒေါ်လာ14,818 ဒေါ်လာရရှိခဲ့ပါတယ်။နှွေဥဒေါ်လာရေးထောက်ပို့ဖွဲ့ကရရှိတဲ့ရန်ပုံငွေအလုံးကိုရေပြင်ကခုခံစစ်ဆင်နွှဲနေတဲ့ပြည်သူ့ကာကွယ်ရေးဒေါ်လာရေးဖွဲ့စည်းများထံဓာတ်ရိုက်ချိတ်ဆက်လူဒဏ်မှုများအစဉ်အလာမပြတ်ဆက်လက်ဆောင်ရွက်သွားမယ်လို့ဆိုထားပါတယ်။ချက်ပြုတ်လူဒန်းပေးသောလူရှင်များငွေသားလူရှင်များဝေယူအားပေးသောမိတ်ဆွေများဝိုင်းဝန်းကူညီသောမိတ်ဆွေများအားလုံးကိုကျေးဇူးတင်ပါကြောင်းနဲ့လစဉ်ဝေယူအားပေးသောမိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့သတင်းလေးကိုတော့ Radio NUG သတင်းတောက်မင်းຫນွေဦးနဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်